ตาลีเตียงสิเดเอ่อนะพวกเราจม่าမျိုးသားကအဲအသက် 丹地亚嘛，怎么罗啊？来办的，来办的呀没？怎么爱家伙，哎呀，找多嘞？怎么对人别个多么嘞？都看丹地亚个落魄，给啥嘛？六年后哈，都来都看丹地亚个落钱嘞，过来都看丹地亚个落钱嘞。咱个兰江都嘞，把路也没嘞，说啥个？不得把咱。 บุรุษบาตาวินปุกกะตุหาอลูดาเนลุอะเมนับตีละเจ้าเนี่ยมาตั้วไปแล้วตุตีละ Wayama, Tama, Tadi, Tama, Tamadi, Tadi, Meme Tabiro, the Imada, the Doka Tisago, Miao, the Mudia Tisago, Miao, Atoki. Atoki is swinging the Nemoy machine, Utuma, the Pia, Nibango, than the Atega Loposura, Lam machine. ไอ้ดิจ้องโหโดกไอ้ดิจ้องโหตุกโหเตเตชะๆเมียนออกชินแปดชินแปดจม่าตาอย่างจောက်เดจောက်เดคามาโหว่า 그유그유뷰미래သူတို့အမြဲတမ်းဘာအကြောင်းပြောတာလဲလို့ကျမစဉ်းစားတယ်အဲ့ဒီအချိန်မှာတော့ကျမကဟိုဟာဗောဒီတန်တရာကလွတ်မြောက်ဖို့ကိုကျမရှာဖွေနေတဲ့အချိန်သူတို့ကလည်းအဖေနဲ့ဒီနိုင်ငံခြားသားကလည်းအဲ့ဒီအကျောင်းကိုအကျောင်းကိုပြောနေကြတယ်အဲ့ဒီအချိန်မှာကျမကအဖေအစီကတဆင့်ဒီခရစ်တော်အကျောင်းကိုကျမသင်ယူလာခဲ့တယ် เกเตเนเตยเกเตเนพยาเกเตเนนี้กูตบอเนกูอาถุโลเมียนหังกูเกเตมายาเมบาบิโลสรอกูหานนเทมาดีอหมองนนเทมานี่นี่เดดีเดดีอาบุรุษบาตากะเลดีโลเวตบอตูเรดีโลเวเมียนเนคริสต์ เออตะเบ็ดรอတွေကလည်းဒီလိုပဲမြင်တယ်မြင်တဲ့အခါဖြစ်တော်တပိတ်တော်တွေကခရစ်တော်ယေရှုကိုသိတယ်သူဟာဒီလူတွေကေတင်ဖို့အတွက်သူဟာဒီအင်မတန်မောအမျက်ဆုံးအလုပ်တွေကိုသူလုပ်တယ်ဘာလုပ်လဲသူဟာသင်ပြတယ်သူဟာတရားဟောပြတယ်သူဟာ โกดันโกจะทุกข์ยอกได้ลูกเกิดเนี่ยไอ้สันนมูนาอะปะตูหาบัวมาอัตเสร็จเนี่ยไอ้โลลบไปแล้วมาไอ้โลลบไปแล้วไม่ผิดดีกูตูหาตูเนี่ยอัตแท้ขันธ์หาโกซ้นจิเลยเปกาซ้นจิไล่ดิซ้นจิเลยโซราลุยๆเลยไม่หอบกู ตู้โกผ่านซิเดผ่านซิเดคาอโลไม่จ๋าเดคาตู้โกเลสะด้วนตู้โกผ่านโรมาโยมาซิดาเลเลเทโกเทเลเดคายอมาซิดาเดกาตู้อเวสะเดชั่วปิรออเปียงหล่องเลเนเนเอขย้ายอง
ဝဲညုံတစ်ခုချုံပေးတယ်ချုံပေးပြီးတော့သူ့ကိုဘက်ကတိုင်နဲ့သူ့ကိုဆွဲခေါ်တော့ပြီးတော့တောင်ကုန်းကိုဆွဲခေါ်တော့တယ်ဆွဲခေါ်တော့ပြီးတော့လက်ဘက်ကတိုင်ကိုစိုက်ပြီးတော့မှခရစ်တော်ကိုလက်ဘက်ကတိုင်မှာတန်လိုက်တယ်တန်တဲ့ကဒီကောင်တွေကောင်းကောင်းလောင်ပြောင်းတယ်နဲခွန့်လိုက်တယ်အဲ့ဒီသူဟာကောင်းကောင်းခံစားရတယ်လောင်ပြောင်းတာမသေးသေးဘူး နောက်သူ့ကိုအသေးထိုးတက်လိုက်တယ်ထိုးတက်လိုက်တဲ့အခါခရစ်တော်ဟာဒီဖျားကိုသစ္စာတိုင်ပြီးတော့တဲ့တေဇောတယ်တေဇောတဲ့အခါသူ့အသက်ခံတာကိုပေးလိုက်တယ်ဆိုတဲ့ဟာဟာတပည့်တော်ဆင်းရောင်းနဲ့ဂတိသစ္စာစာပွဲမှာသူပေးဆက်မယ်သူပေးကန်စွန့်ခြင်းမယ်ဆိုတဲ့ သူပြောခဲ့တဲ့ဟာဒါအတီးသူပေးခဲ့ဆောင်ကြလိုက်တယ်။ဒီဟာအပြစ်ဒုစရိုက်အပြစ်ကိုကျူးလွန်တဲ့မကင်းတဲ့လူတွေကိုအများပြည်သူကိုကေတင်ဖို့အတွက်သူအသက်ခံတာကိုဆွံ့ချတယ်။ဆွံ့ချတော့ခရစ်တော်ကိုဟိုဂူသွင်းမြုပ်တယ်။မြုပ်တဲ့ကတော့ရဲ့တောက်ကြနေနှုတ်လို့ရှိရင်တလင်းတွေနေမှာခေတော်ကိုအဲအသက်ပြန်ရှင်ပြီးတော့ဖရာသခင်ကေတင်ပြီးတော့တပည့်တော်တွေနဲ့တော့တွေ့တယ်ဆိုတော့ဒီအကြောင်းကိုဒီအကြောင်းကိုဗုဒ္ဓကိုဗုဒ္ဓမိတ်ဆွေတွေသိရတဲ့အခါသေသေးချာချာနားလေတဲ့အခါဖရာရှင်ရဲ့အင်မတန်အမခန့်တဲ့ဒီ အကျဉ်းသာလူသားတွေပေါ်မှာထားရတဲ့စိတ်ထားကိုသူမြင်တယ်ဆိုတော့ခရစ်တော်ဟာဒီလိုလှုပ်သွားတဲ့အတွက်လူသားတွေဟာဖရာသခင်ကိုလှူဖို့ဖရာသခင်ကိုအဲလှူတယ်ဆိုတာဖရာသခင်ကိုဥစ္စာတတော်ဝါတွေအသားနဲ့ဖရာတင်ဖို့မလိုတော့ဘူးနောက်ဖရာသခင်ကို မေထွန်ဖို့ပူဇော်ဖို့တခုမှမလိုတော့ဘူးဘာမှမလိုတော့ဘဲနဲ့ဘုရားသခင်ရဲ့မေတ္တာနဲ့ကေတင်ဖို့ဆိုတဲ့ဥစ္စာပါဒီခရစ်တော်ဘယ်လိုဆောင်ရွက်သွားတယ်အခုနားလို့သူအသက်ကိုပေးသွားတယ်ဆိုတာကြည့်ရင်ဒါလူတယောက်ဖြောင်းတဲ့တခုထွန်းနေတာသူကိုအသာတခုတက်ပြီးတော့ပူဇော်နေတာနဲ့နိုင်ကျင်ခြင်းဘယ်လိုမှနိုင်ရှင်လို့မရဘူး တေဇတဲ့ခါဖရာဘက်ကမေတ္တာတော်အနန္တနဲ့ဒီလူတွေကိုကေတင်မယ်ဒီလူတွေဘက်ကသစ္စာရေကိုတောက်ထားတဲ့အတွက်ဖရာသခင်ခရစ်တော်ရဲ့အမိန့်တော်ခရစ်တော်ရဲ့တရားတော်နဲ့အညီအသက်ရှင်နေထိုင်ဖို့တောင်းဝန်ရှိယူတယ် ပဲတင်ယူလာခဲ့ပြီးတဲ့အခါကျတော့2000ခုနှစ်လောက်မှာကျမယုံကြည်ခြင်းရတယ်နောင်တရတယ်ဒါနဲ့ကျမယင်းနှစ်မင်္ဂလာကိုခံလိုက်တယ်ခံပြီးတော့ကျမအဲ့တော့ဘိုင်ဘယ်တွေကိုတခါကျမမှာအဲ့တော့ဘိုင်ဘယ်တွေကိုတခါကျမမှာအဲ့တော့ဘိုင်ဘယ်တွေကိုပြန်သင်တယ်အဖေးစီကသင်တယ်ဆရာမတွေစီကကျမသင်တယ်အဲ့လိုသင်ရင်းနဲ့ကျမနေလာခဲ့တော့ကျမ ခရီးယံဘာသာမှာခရီးယံဘာသာဝင်တယောက်ဖြစ်လာတယ်ဒါပေမဲ့ကျွန်မခရီးယံတရားကိုလိုက်မလျှောက်ဘူးစာဖတ်တာပဲကျွန်မစာပဲဖတ်တယ်ကျွန်မခရီးယံဖြစ်ဖို့အတွက်စာပဲဖတ်တယ်အဲ့ဒီအချိန်မှာ2010ခုနှစ်မှာကျွန်မကဘာတွေသွားတွေ့ပြန်လဲဆိုရင်ဟိုနာကစ်ဖြစ်တဲ့ area ကိုကျွန်မရောက်သွားတဲ့အေရီတိုင်းမြန်မာနိုင်ငံအေရီတိုင်းကိုရောက်တဲ့အခါမှာအရန်ဆိုးသွားတာတွေကိုထပ်တွေ့တယ်အဲ့ဒီအခါမှာကျွန်မကဟိုဘော ကျမကဘာဝင်ထမ်းတယောက်ဖြစ်လာတယ်ဟိုကျမဟိုကလူမှုကယ်ဆယ်ရေးဝင်ထမ်းတယောက်ဖြစ်လာတယ်အဲ့လိုဖြစ်တဲ့အခါမှာကျမရဲ့အမြင်ကအဲ့မှာဒိဗယ်ကိုကျမရှင်းသွားတယ်ဒီဟိုဒီမှာအရန်လိုအပ်နေတဲ့လူတွေအတွက်ကယ်တင်ခြင်းဟာကယ်တင်ရှင်ဟာဘယ်သူလဲဆိုတာကိုကျမသိခဲ့ရတယ်အဲ့ဒီခါစပြီးတော့ကျမခရီးယံတရားတွေကိုလိုက်လျှောက်တယ် ကျမကိုသင်ပေးတဲ့ဆရာမလိုပဲအိတ်တလုံးကိုလွယ်ပြီးတော့ကျမဘောနော်ခရီးယံတရားတွေကို
like Pio Piare, one like Piare. Now the nigga, the Queen Ye, the Badago, the Kare, Gonga Aba Bada, Piampo, not the knee, a Queen Ye, Tonka, Piri, a Gule Piri, the Kaga, Nagis, Dokadiri, go, that case Lodeka, ah, you are a Ludi, Dokadi Ludis in a Pombiro, Kuro. Male, your dan, your Lulan, you didn't to me, Sabiro. Dear Nanet, don't hit to the go. A good Sinti, Nagis Cadega, Torch in the Rudo, to the tail of Tiniabi. Banet de Lissoro, to John Darnestone, Tini, Torres and Alun Tusso, Alun Yoga de Sella, Ed Nagis, Bajamle, Nagis. Yeah, Nagis Duka be me, the Nagis here, Piatke, Lenogu, Dima Tau Tontos Poetwe, Tuha, a Taugu Chidore, Elobe Yakaima, Giri, Murain Tareka, Diga do Tobiro, Yori Lure, Alon Doka de Ludene, a Tudu Nebiro, a Tubusa, a Tubupe, a Tudu Pepper Nedeka, the Credo a Lingo. Akunaga sozo wa nigne turu ne pyo ah ji akun ye ya thaw pyo de akha ma tuma thu cha ra khan sa ra ga tuma ro ma phaya go yong ji che shi ya me yong ji che shi de so lo shi yin tuma shi ma luna tyaok la yin le tuma su taung ne tu pyaok kin na go tuma twi ya de elo ne tuma lu de a mya ji go su taung pe de su taung pe de The yari, Pobiare, and I never to my Emma Bay to my Nikabio, to my D. Evangelic logo to my located. Not the car Yakaima, Musli, Ne, Buddha Bada, Yakaine, Michode, Pisa Lude, Nobel Lutade. Every boy you might lose a good danger. Look at refugee, the danger of Chinese. Now, be all two young Losa Gensa Pietro, the Doka of the Lu. Now that Nga Lena Dinsil, Lu the Doka Yoda. Every Lu the Sinero Tiago Kese PC Sewa Asada Sau Ye A Bare Bare Pereka. Dilude, light of Roma. To roll a case, Macunine, go see the case, will pay a number of D. Credo a ling with a tonne. Do you live at the mat located? Located at Carter or the mat paper, eh? Ne, you can't be with Dwyer made, you can't be with Dwyer bar. To my, you can't be with the car, Mamma Dwa Boo Boo. To my, you can't be out people met Mother Car, Mamma Dwa Boo Boo. ဒါပေမဲ့ကျမဖေကကျမကိုရခိုင်ပြိုတွားခိုင်းတဲ့အခါမှာကျမရခိုင်ပြိုရောက်သွားတယ်ရောက်သွားတဲ့အခါကျတော့ရခိုင်ပြီမှာအရန်ကိုအခြေအနေဆိုရတယ်ဆိုရတယ်ဆိုတာလူတစ်ဖက်နဲ့လူတစ်ဖက်နဲ့တအားမုံတီးတဲ့အခါမှာကျမဓာတ်တွေကိုထက်မြင်တယ်မြင်တဲ့အခါမှာကျမဓာတ်တွေကိုဘာလို့ပေးတင်တယ်လဲဆိုလို့ရှိရင်ကျမတို့ကဒီအခြေမှာ ရဲ့ကြီးဆုံးကဒီလိုအပ်နေတဲ့လူတွေကိုကျမတို့ကအဓိကကူညီရမယ်ဘသူလိုအပ်ဆုံးလဲဘသူကမိဖမဲ့လဲဘသူကရဲစင်းရဲနေတာလဲဘသူကပညာမသင်ရဘူးလဲဘသူနေမကောင်းဖြစ်နေတာလဲဒီလိုမျိုးလူတွေကိုကျမတို့ကသူတို့ကိုပြုစုစောင့်ရှောက်ပေးတဲ့အလုပ်ကိုကျမလိုက်လုပ်တယ်အဲ့ဒီခါမှာလူတွေအများကြီးကကျမတို့လုပ်ငန်းတွေကိုမြင်လာတယ်အဲ့တော့ဟိုပါဘောနော်တောက်ရေစစ်ဘုံဖြစ်တယ် တောက်ရေစစ်ဘုံဆိုလို့ရှိရင်ဒီဘုံကဆဲကလန်ဝင်တယ်ဆဲကလန်ဝင်တယ်ဒီကောင်ကကြတော့ဒီပထမဦးဆုံးသူကနေပြီးတော့ဒီကန်ထဲကရေကိုကန်ထဲကရေကိုအရင်ယူပြီးလို့ရှိရင်ရေကန်ထဲကရေကိုယူပြီးလို့ရှိရင်ဒီတောက်ရေစစ်နဲ့တောက်ရေစစ်နဲ့သူကစစ်ပြီးတော့ထည့်လိုက်မယ်အဲ့လိုထည့်ပြီးလို့ရှိရင်သူကတန့်ရှင်းတဲ့အဖုံဖုံသွားမယ်သူတစ်ပြေးပြေးချင်းရေကြနေမယ်
ยีจ้าล่ะลูกศิษย์ดีอ่ะนี่ไปแล้วพ่นไปแล้วกูเป่าลูกเป่าลูกชาเลยเอ็งจ้าจ้าลูกศิษย์จ้ายีตั้งผิดตัวไหมที่แท้มาลงว่าปูม้วนกินเสร็จเนี่ยยีตั้งผิดตัวเลยกูจะมารู้กูจะขันพี่โอยาวเด็กเข้ามาจะมารู้ปลาตัวใหญ่เลยลูกศิษย์ศิษย์กันเนี่ยมาศิษย์ยีเดียวอาจารย์เรียนยังไอศิษย์เสียงยังศิษย์ไหมยีเดียวโอ้โหบอกช่วยยังศิษย์ไหมอะไรยีเดียวตัวขัดเด็กต้องนี่เลย ถ้าสูตรเสียงปีลูกเสียงตัวมาวันวันโยกอะไรพี่นี่อะไรด้วยเลยน่ะอันนั้นโยกอะไรมีอาจีด้วยเลยยี่มันแต่เนี่ยจำมันรู้ตัวมาโยกอะไรมีอาจีจำมันรู้ด้วยแค่อะไรอาจารย์มันรู้จำมันรู้ว่าตัวสิวยาวเด็กอะไรจะขันพี่เนี่ยเป็นคนยาวเด็กเข้ามาจำมันรู้ดีเยสิบงี้ลูกเสียงเสียงยาเลยดีเยสิบงี้จำมันรู้เลยไปแค่จ้าเลยไอ้ลูกไปกินไปแค่เช้าพี่ตัวหาดีเยตันโอ้อะไรดูเนี่ยเต่าโตไหนเนี่ยบอกจะหาเจ้าไม้ตี ตัวด้วยเลยยาชีสีเลยที่เราเหมียวจะมาไอ้ที่ยาบุด้วยจะมารู้ว่าคู่บ้านเนาะที่เราเหมียวลุงบุกเกจเองลงงานนี่เนี่ยจะมารู้ว่าที่เต่าเยสิบงี้วิ่งเลยลงงานกูเล่ากันนี่บาร์เลยมุสลิมบาร์เลยบูดาบาดาบาร์เลยนับรักเรียนจะมารู้บาร์เลยเอลเหมียวจะมารู้ต้มบาดาอะไรบาร์เลยจะมารู้ตุดูจะมารู้ตุดูสุปามีรอที่เล่าเดียวเล่าจ้าเลยไอ้ข้ามา ที่บูดาบาดาลุมยูเรย์มุสลิมลุมยูเรย์จะมาเรียดที่เครียนเนี่ยลูกกับบาลเลสเราตัวน้าเลยล่ะเครียนนี่ฮะจะเก็บไว้ตัวตัวเองลูกยากาลูกอัศว์ลูกกูยี่ปีเดตัวมาเข้าใจศาสนาไม่ใช่บุสุบิดอตัวเรียที่ว่าคริสต์ดอยเตียร์เรียวมิตาเตียร์เรียวตัวมีนวลเลย ไอ้ลูกคริสต์ดอยเตียร์เรียวตัวมีนวลเลยข้ามาที่แก่ตีนเชียบุด้วยลูเรียมีอาชีพไอ้กูเปียงเล่จินจ้าเลยลูเรียมีอาชีพมุสลิมบาดากาเลียเปียงเล่จินเนี่ยไอ้ข้ามาจะมาเรียดีบอกคริสต์เนี่ยคริสต์เนี่ยบาลูตเล่ลูพวกเดบัตตาเรียจีเลยคริสต์เนี่ยบาลูตเล่ลูมุสลิมเนี่ยจีเลยจีเลยข้ามาคริสต์เนี่ยที่ที่เนปโก้ยิ่งเชียบุด้วยลูเราดาวตัวมีเนี่ย ยิ่งใช่ยิ่งด้วยไปเลยลูกไปดูเลยสูตรเสียงจะมารู้ว่าที่มุสลิมคอมมูนิตี้ลีดเดอร์เขาเรียนนับว่าบูดาบดากลุ่มนี้ลีดเดอร์เขาเรียนขอบิ่งจะมารู้ว่าเสียใจไปเลยตัวกูตัวกว่าบ่เนาะโอ้บ่นี่นายไปเลยตัวกว่าเอาลูกเสียเลยไอ้ข้ามาตัวเรียนแม่จะมารู้ว่าเจสุตินเนี่ยที่เครียนที่อารมณ์ที่เครียนนี่จะมารู้ว่าเครียนนี่พิลู ที่รู้ไล่ลูกเดียสุดเลยเราจำรู้ตัวที่เครียนบาดาวตัวเยี่ยมเมียนูเลยเมียนูเลยที่เครียนนี่จะยังใช้เงินซาลาเร่แต่ส่วนตัวเรียที่เครียนนิวเครียนนักูตัวไล่เชนลาจาร์เลยมีอาชีพไล่เชนลาจาร์เลยมาบลูสุดอ่ะคุณบอกมาโอ้จะมีอินทอนดูตัวทอมจาร์เฮ้ยงาดูเกษตรเครียดดอมยิ่งดาสุดอ่ะตัวที่ดอ คุยดีดีอะไรเนี่ยมาอมงจียาสิเร่จะพิจารณาอิมดังลูเรฮะดีโฮซาคุเอลดีเยสเซดเดจันจูเดโซเร่ดับเบดับเบเมอะไรเนี่ยงาโรกามิดาพิจารณาตนาเจน่าเซกุพิจารณาเทสซาสิระพิจารณาเพื่อมาสุพู ลาตัวตัวเอลูพิจารณาเด็กฮะมุกลาเรมุสลิมเนี่ยมีอะไรกูดูสิมาพาร์ลาได้เนี่ยมุสลิมเมื่อคืนยังใครเอาไรอะไรสักอย่างกูพาร์ลาเอากูยังใครไม่ได้เห็นขอไรเห็นกูโตจังตัวก็โตเรียกคนรู้อารมณ์ทั่วโลกอะไรจะมาลูดีเช่นเนี่ยฮะเครียดต่อเลี้ยงเต้าเปียงบุเต้าเปียงบุ คุยยี่ตียาบาลเลยสุดเจ้าเสียงจ้าครีเอเนียที่เราคุยนี่เด้สุราอุตรุยันตียาตุรุลูอันนี่ละก็ตุรุลมาลูอันนี่ละมิตาเดียตุรุลูอันนี่ละมิตาเดียจ้าโก้เป็นไหนละก็ครีเอเมครีเอเงาเวดีโอครีดอยเอมิตาเดียโก้พี่อะไรเนี่ยอาจารย์มาลูครีดอยเอมิตาเดียโก้พี่อะไรด้วยจ้ามาลูครีดอยเอครีดอยเลย holistic อะไรจะมาเรื่องเนี่ยอัดดูอเมริกันชีเลยสุดท้ายเลยเปล่าเด้นับวิโรดีมิตาเดียวเลยตัวมีอะไรอาจารย์มาลูตัวเรียกคือ
di miyaji be lutu doa miyah ha di kriyan pada rego. Ajaran saya buat apa biro? Kira nak go life buat dua asenten pun niza rau. Cuma miyah itu ikhaya ni. Macam lo kredit atau macam mati deh di bawah pada galur ego ni ni ruah kudu deh yang biasa cene. Macam lo bano di pula mana ni ni jauh ni biro. Ati kah balon ni leh solusian. Mak uzong di kredit atau macam biasa buat dua tu lo cincap pun cincap ni ruah kusar biro biasa mana mama. Atau ni ni yang mati ni ni balon leh solusian. Ni mesti deh usah buat deh. Ni mesti deh tu deh kama. Kukurain kredit orang ni biro, kredit aku yang cibiro, pelan ni lah nak cedek suruh jangan aku pelan ni. Air kama tu ruah, ayah saya pun zahre, lady bawa pada nak kasi dia tu dia. Air kama ni ni ane biro tu ruah, meset deh, nak biro tu ruah mana meset biro kama, tu ruah ni ni ruah aku, saya pun zahre kama, ini korai, kalau ni ruah ini leh tuar eh, ini leh tuar eh, tu ruah cembir deh mama, alu cembir biro kama. Turu mita azuri ma, lu aje di silosin, ni ni atau abiro, turu bu, wabono, sudang birari, lu ala losin, ni ni lu biru. Ayah ni turu ni jinii tuar ekama, lema uzon jinii muzia jure, mama ye, jinii mu, jongji mu dehu, sia jure mama. Nampiru ni ni roye ni Thai ni alebe, turu ani ni ro nemuna ni ni aji de mama. Ayo aji de ekama, ni ni roye senalong, nunya temu emu de le, emetan ye aji de mama. Daria, biar macam mana? Epe kan jili, sejauh ini tegang ni sejauh tegang lupa mama ye. Elu ni ni time biar suri ada bo. Elu biar suri dia kama di tu suri dia piya cangup biar ramai suri dia kama. Ni ni doa, nampak ni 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 solusin. Di kredit ama sudang video ni ni doa nampak ni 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 di bo wayang sah ubah mama di wayang sah ub lewo ni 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 video. Di tni yade. Nak dengar sahau dihari gu, jalur bok sura, suwa, awayang sahau supirong, di hubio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 b terhari gu, sana tiri saja, bauda tiada ni kan naik simbiru ma, dihago sahau de jere, sahau de jere. Dia aku yang le, na le, suruh turu kredit dia ti cina le. Ti cina le ka, le Indonesia China ka, Myanmar za, ye za, Kenya ni le, ye za. Aku luar palu, mampu cium di ye za aku, Myanmar za ha, eri sendan le, aku sendan matu bu. Aku Myanmar za sendan ha, bobiro labar le, ten le. Pobiro ma piye de, pobiro senle ne lugu le, payre luha sabi ayada go, kanya le, adik begole nale le, airi ha sab nau song, yaku agu ke, Myanmar sana diha go jere, kopa go pada pobiro alung libro sau thoki, suro pada piane ni, nau pobiro pangu de da pi kredo. Dia ni bodoh dia, naik simbol mah, kredit dia pun nale aw, bodoh dia mati sen, kredit dia pun nale aw, di awal yang sahaja aku tukar. Cuma tu ye, cincin biar ye, cuma tu ye lumiu, cuma tu ye bahasa dale tongsen di, minyak pelaga, bodoh dia orang ni, cuma tu ni hebat. Tapi elo ni ye ni. Tak yuji lah dia kahmat. Tiada bangun bawa na bangun buaya mesuro. Jema pungi jang dia tiada dia tuar dia berisai dia tiada thay dia. Ti lahir ni wakhe bade jema. Ti lahir ni leseng ayat dang wakhe bade. Tapi di kanda aku tu kuya Asia mungu ya be me. Jema ya buat dia tade. Nalung dia ini mung Asia mungu mayabu. Di dua tade moha de jinji maga. Ami Kerana kenyang ni lah, gua gua sensi ini tiada. Dalam air itu yang ni, luar luar jangga, bahagia kusi om le, supaya cuma ni ada ni lah kiri. Aje mah di kredit ya, sama jenazah ni, lanchau dia kama. Di kredit ya lensi ha, tak kira cuma lusi ni, lensi tu kupi ni lah tu. Di air jang cuma ha, aku cuma mah lusi ni, cuma do bodoh bazar, aduh, ni orang ni de.
Meshia, Paya, Arimidia, Paya, Yachukito, Bepite, Surah, the Ma, a good Miaji Pubio, can you love it? Jagon said the warning you are never Sipiane, Sipia, we don't my eight tearma, Crito, Diane, to the jam by the sheet. Every jam by the woo, swear topido. ดูเลยสุเรอัจฉะเตโอนินิโรอะสวยถုတ်ลาไปတော့သူတို့ကိုဆွဲခေါ်လာတယ်အဲ့လိုဆွဲခေါ်လာရာကနေပြီးတော့သူတို့ကနေပြီးတော့ဒီဟိုဘောအဲ့ဒီခါမှာ3ရက်စစ်ထဲမှာခရစ်တော်အကြောင်းအရင်သိချင်လာတယ်အဲ့လိုသိချင်လာတာကိုနီနီတို့တွေကဘယ်လိုပြန်လုပ်လဲဆိုရင်သူတို့ကိုသိချင်လာတဲ့လူကိုနီနီတို့ကခရစ်တော်အကြောင်းကိုကြောက်ပြရရုံးမယ်အဲ့တော့ခရစ်တော်မှာအခြေခံအကြဆုံးအချက်ကမဟာဂယုနာတရားနဲ့ ที่แกดินเนี่ยเตียผิดเลยมะม่าไอ้แกตินชินเตียโกสิทธิ์ณลงตาเดมาลิลีเนเนคายตรุตีโพหลูเลยมะม่าไอ้โหลตีลาโพด้วยเยตรุยงจีลาโพด้วยตรุหนองท้ายาลาโพด้วยนีนีโรอ่ะนี่ปิ๊ดตรุโกเตชาชินพะยาเลยมะม่าเฮ็ดตอแลงโกไลไม่ฉอกขึ้นมาสมะหาพุทธบาตาเทมาชื่อได้อิ่มมาสมะหาอิ่มแต่มา ใส่กี้เยมานาจี้เยป่ะเนาะหลูเตียวกว่าตองแม่ยาเลยสัวจม้าไม่ใจปูจม้าแลหลูโกตะคามาไม่ตองแผ่นปูไม่ตองแผ่นปูบาเป็นรู้สัวกูอ่ะกูใส่จี้เยป่ะเนาะงาไม่ตองแผ่นเอาหนีเมงาใส่มาไอ้หลูผิดเลยเพิ่นเปียงเลยจาได้อาคามาจม้ารู้โหมีตาซูเทก็บานับพี่แล้วเมษวยดีก็บาโกเยป่นวิ่นจีนดีก็บาอสารอจม้าโห သူတို့ဟာအမားဖြစ်သွားပြီဆိုပြီးတော့မှသူတို့ကအကုန်လုံးထင်တယ်ဓမ္မကိုဟိုညီမလေးတွေဆိုလို့ရှိရင်ဓမ္မအပေါ်မှာအာဘယ်လိုခေါ်မလဲမခေါ်နိုင်မပြောနိုင်စိတ်တင်းမှမဟုတ်တွေပေါ့တငေရှင်းတယ်ဆိုလို့ရှိရင်လည်းဘယ်လိုခေါ်မလဲဓမ္မကိုသူတို့တွေကအာနှမျောတာပေါ့နော်သူတို့ကဗုဒ္ဓဘာသာကနေခရင်ပြောင်းသွားတယ်ဆိုတော့ဓမ္မဟာအရင်ကြီး ဆိုသွားပြီးဆိုမှသူတို့ကထင်တယ်ထင်သွားကြတယ်အဲ့ဒီလိုထင်သွားတဲ့အပေါ်မှာဂျမားကသူတို့ကိုသူတို့ကိုဘယ်လိုလုပ်တာလဲဆိုတော့ညီမလေးတွေဆိုလို့ရှိရင်ဂျမားကအရင်ကသူတို့အပေါ်မှာဆက်ဆံတဲ့ပုံစံမျိုးမဟုတ်ပေနဲ့သူတို့ကိုနှားလေခွင့်လက်တဲ့အရင်တော့ဆိုလို့ရှိရင်သူတို့ကဂျမားအပေါ်ပဲသူတို့ကဂရုစားရမယ်ညီမလေးအမကြီးဆိုတော့ငါကပဲဂရုစားရမယ်ပေါ့ဂျမားကခရစ်တော်ရဲ့လမ်းစဉ်အတို
ကျွန်တော်တို့ကတော့ဒီအဲ့ဒီအကြောင်းဒီမှာဟာအခုအချိန်မှာဆိုလို့ရှိရင်ညီမလေးကိုသူတို့ကိုမိတာတရားလေးဒီမှာရတယ်။ ကျမတို့မှာအချက်၅ချက်ရှိတယ်။တေကခုနေရာတွေရှာတယ်၊နေကခရစ်တော်အကြောင်းပြောတယ်၊၃ကဥစားတူတို့ကိုယနေ့မင်္ဂလာပေးပြီးတော့ဒီအိမ်အသင်းတော်တွေဘယ်လိုတိဆောက်တယ်ဆိုတာကိုပြောတယ်။နံပါတ်၄ကကြတော့သူတို့တပည့်တော်တွေမွေးထုတ်တယ်။နံပါတ်၅ကကြတော့ကျမတို့ဒီခေါင်းဆောင်တွေရွေးထုတ်တယ်။အဲ့ဒီနီးနဲ့ကျမတို့ကဒီ တဖြည်းဖြည်းတဖြည်းဖြည်းနဲ့ကျမတို့ကဒီအိမ်အသင်းတော်တွေတိုးပွားအောင်လုပ်တယ်ဒီယုံကြည်သူအသက်တွေကိုရှာဖွေပါတယ်အဲ့လိုခရစ်တော်အကြံပိုက်တွေနဲ့အဲ့လိုရှင်းပြလာတဲ့အခါမှာသူတို့တကယ်ပဲနောင်တရလာပြီသိလာပြီတန်ဝေကရလာပြီခရစ်တော်ဘုရားကိုလည်းယုံကြည်လာပြီဆိုတာနဲ့ဒီကယ်တင်ခြင်းတရားတွေကိုဆက်ပြီးတော့ပြောပြပေးတဲ့အခါမှာနင်တို့ကိုရှေးနှိမ့်မင်္ဂလာ ပြုလုပ်ပေးတယ်မမဒီလိုယနေ့မင်္ဂလာပြုလုပ်ပေးတယ်ဆိုတာနီနီကနေသူတို့ကိုလှုပ်ပေးတာမဟုတ်ဘူးမမဒါညံလင်းတော်ဖရာမတဆင့်တခါရုံကြည်ချက်တည်းနဲ့တခါသူတို့ကိုယနေ့မင်္ဂလာပေးတာဖြစ်တယ်ဒါဆိုရင်ခရိယန်တယောက်ဖြစ်လာပြီလားဆိုရင်သူတို့ဟာဒီခရစ်တော်တရားတွေနဲ့ဘယ်လိုဆက်လက်ပြီးတော့နေထိုင်ရမလဲဆိုတဲ့အချက်တွေကိုနီနီတို့ကတခါသူတို့မိသားစုအတွင်းမှာသူတို့ဟာဒီလိုမျိုးဟာတွေအလွ
ဒီကျန်းစာအုပ်လေးအဲ့ဒါကိုဒီနင်တို့အသင်းတော်ကရေးထားတဲ့စာအုပ်ကိုတခါသူတို့ပေးဖတ်တယ်အဲ့ဒီခါမှာသူတို့နေ့စဉ်နေတိုင်းပဲဒီခရစ်ယာန်ဖြစ်လာတဲ့ခါမှာခရစ်တော်တရားတွေကိုလိုက်ရှာပြီးတော့သူတို့ကနေ့စဉ်ဘုရားရှိခိုးပြုဆုတောင်းတဲ့အလုပ်တွေကိုသူတို့ရိုးရိုးယုံကြည်ကြည်နဲ့လုပ်လာကြတယ်။
ตอนนั้นตอนนี้เฉยมาจะมาเห็นข้างซ้ายก็จะมาอย่างงั้นที่เขาเรียกขี้โตจ้างหูปูบีปูบีตอนนั้นตอนด้านปูบีตีลาอะไรตุ้มยาเรียกพี่แบบว่าตัวเล็กปูบีจะน่าเลยตีลาอะไรเพราะฉะนั้นสกาลีอยู่อะไรจะมาอะกูยังขันบีมาอะยิ่งชิวขี้โตยังตัดทิ้งอยู่บ่เนาะลุยฮะปูบีจะน่าเลยแล้วปูบีจะ ว่าจะมาเราบอกได้บ้างนะนักเข้มขี้เด็ดเนี่ยตัวเราตัวเราโก้เราบ้างแต่ยาตะเคียนลิลินั่นเนี่ยตีตัวอะไรขาดใจยิ่งชุกขี้โตยิ่งตะยาโก้เลยตัวเราฮะตีตัวเมย์มันน่าจะตัวเราเหนียวแม่เนี่ยเรื่องมีเดียมีสอบพยาจำเลยตัวเราตีตัวเมย์ขี้โตฮะจะมาลุ้ยขี้โตฮะเรื่องมีเดียมีสอบพยาพี่เด็ดสุดาโก้ตีเจ๊ชิมาเลยตีเจ๊ชิมไปแล้วจะมาตัวเราตัวจะมา ลูกของเลยตัวเราตินเดนด้วยตินเดนเป็นผู้ชาปีชินปีชินเนี่ยสาวด้วยลงลงแล้วเราปีจีปีจีปีจีชินเนี่ยนับว่าตัวเราเลยตัดสินตุ้มยาหรือกูเปียบยานังโบจะมากูนี่ปีชินมาเลยเอริตาดิอาเชิงอันนี้ไปแล้วเดี๋ยวสิ่งก็น่าจะตุ้มมาตุ้มเลี้ยงเอาเสียกูชิมยาเลย เอลูตะการีตันยากันนี่ไปรอลูนี่อ่ะมันตัวเป็นเนี่ยตันนี่ตันนี่อ่ะขลุกนี่ตัวเนี่ยอ้าลูนี่เนี่ยโอ้ซาจะไปลิทคูลงไปไปลิอ้าลูดีมิงลาตันนี่ฮะลูเตียวกันนี่ลูตะเซตเซกันนี่เตียเตียกันนี่ตะทองตะทองกันนี่ไปรอตะทองกันนี่ไปรอตะเต็ง ขนาดเลยด้วยพี่อันทาราโก้เซมโบนี่นี่ลูกคนนั่นเซมโบด้วยสุ่ยแต่ที่สุดจ้าไล่จี้อ่ะไล่มาจี้ลูกก็ดอกเขาโอ้เต็มเบี้ยมาเต็มเบี้ยมาปีนี้ไก่โอ้เซมโบบอกตัวเรื่องไก่เนี่ยตัวเลยโก้ก็อพยพลงเข้มตัวนี้ตัวนี้เส้นเนี่ยดีเส้นไม่ใช่ตัวเราไปเซมโบบอกว่าไอ้ไอ้ไก่เนี่ยฮะ เสพยาบิโร่โคตรเท่มิเท่ก็ตัวมันชิมยาเวสันโกราโกชิมันยาเม Jesus, keep my heart alive.